English ကမှာ powerful ဖြစ်တဲ့စကားလုံးလေးတစ်လုံးရှိတယ်ဗာလဲဆိုလို့ရှိရင် yet yet မဖြစ်သေးဘူးပေါ့เนาะအဲအဲ့လိုမျိုးပြောလို့ရမှထင်တယ်အဲ့စကားကဘာလို့ powerful ဖြစ်လဲကျမတို့ဒီအထူးသဖြင့်ဒီ parenting မှာပေါ့เนาะဘာကြောင့်ကြီးကြီးလဲဆိုလို့ရှိရင်ကျမတို့သားသမီးတွေကိုစကားပြောတဲ့အခါမှာကျမတို့မိဘတော်တော်များများလीကောင်းစီခြင်းနဲ့တော်စီခြင်းနဲ့တက်စီခြင်းနဲ့အဲ့တော့ကျမတို့တွေကဘာဖြစ်လဲဆိုလို့ရှိရင်အစင်တရလို့ရှိရင်တော့ဖြင့်တော်တယ်ဒီစာမွေးအောင်တော့မှတော်တယ်အဲနောက်တစ်ခါပါရှုံးလဲဒီ competition တွေမှာဟိုပြိုင်ပွဲတွေမှာကျမတို့တွေကအနိုင်ရတော့လို့ရှိရင်တော်တယ်ကောင်းတယ်ဆိုတဲ့ပုံစံမျိုးနေねကျမတို့တွေကဒီအရှုံးချင်းနိုင်ချင်းဒါကို focus အရင်လုပ်ပြီးွားတော့ကျမတို့တွေကပြောဆိုကြရဲပေါ့နော်အထူးသဖြင့်အဲကိုကိုရန်နဲ့တတိမထားမိရင်ကို့သားသမီးနှစ်ယောက်တက်ပို့ပြီးွားတော့တယောက်တက်ပို့ပြီးွားရှိရဲဆိုလို့ရှိရင်ရှင်ပြီးတော့ပြောတတ်ကြရဲပေါ့နော်ဟုတ်တယ်မြတ်ပါလေမမလိုမျိုးမမဆိုလို့ရှိရင်ဒီမှာကျန်တယောက်ထဲ confidence ရှိရှိနဲ့ចောင်းသွားနိုင်ပြီလို့မမဆိုလို့ရှိရင်သူ့ရဲ့နဲ့သူ့အင်ကြီးသူ့ဝယ်စားသူ့ဝင်နိုင်နေပြီသူ့ရဲ့နဲ့သူလုံနိုင်နေပြီစသဖြင့်ဒီ tax တစ်ခုပေါ့နော်အရာတစ်ခုသူ့ကိုကျမတို့တွေကလုံနိုင်ခြင်းကိုကျမတို့တွေကအရင် focus လုပ်ပြီးတော့ဒါကိုရလို့ရှိရင်ဒါအောင်မြင်တယ်ဒါကိုရလို့ရှိရင်တော့ဖြင့်ဒါကောင်းတယ်ဆိုတဲ့ပုံစံမျိုးနဲ့အရင်ပြောတတ်ကြတယ်ဆိုတော့ဒီဟာကျမတို့ကလေးတွေကိုကျမတို့တွေက confidence ကိုပြောထောင်ပေးရမရဘူးအထူးသဖြင့်ကျမတို့တို့ဘဝမှာလိုအပ်တဲ့ growth mindset လို့ခေါ်တဲ့အရာကိုကျမတို့တွေကဟိုပါပေါ့ပေးလိုက်ရမရဘူးဆိုတော့အိမ်တော်စုတစ်ခုမှာကျမတို့က growth mindset ရှိတယ်အိမ်တော်စုနဲ့ fixed mindset ရှိတယ်အိမ်တော်စုမှာဘယ်လိုမျိုးတွေပြောဆိုလဲဆိုတော့ဥစားဒီထဲမှာနည်းနည်းလေးပြောပြမှာเนาะဆိုတော့ကျမတို့ growth mindset ရှိတဲ့မိသားစုကအဲ yet yet ဆိုတဲ့ဥစားကိုတုံးတယ်ဟုတ်မှာအမ်ဘာဆိုသူက monetary တွေအရန်လုပ်ခဲ့တဲ့အခါကျတော့သူကလည်းသူအရန် confidence ရှိတယ်မနဲ့ no လာလို့ရှိရင်အိတ်ကိုအောက်ကိုဆင်းလာလို့ရှိရင်အားလုံး ready ဖြစ်ဒါမဲ့ ruby ကြတော့ကျမသွားပြီး no ရတယ်သွားတိုက်ဖို့တိုက်တွန်းနေရတယ်ဟိုကလည်းမလုပ်တက်တရားလည်းမလုပ်ချင်းအဲ့လိုမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးဒီမတူတဲ့ personality ကလည်းမတူဘူးပြီးတဲ့အခါမှာသူတို့ skills တွေကလည်းမတူတဲ့အခါမှာကျမတို့တွေကသွားပြီးတော့ဘာဖြစ်တာမလုပ်နိုင်ရတာလဲဒါလေးကမလုပ်တတ်သေးဘူးလားဒါမလုပ်အဲ့လိုမျိုးရှင်ပြီးတော့ပြောတဲ့အခါမှာကလေးနေနဲ့ဒါ confidence သူရဲ့ confidence ကိုကျစေပေါ့နော်ဆိုတော့ကျမတို့ကအဲ့လိုပြောမယ့်အစားတမီးကတော့အခုလောလောဆယ်မလုံနိုင်သေးဘူးမလုံနိုင်သေးဆို yet you can do it yet နောက်တစ်ခါကျမတမီးအငယ်လေးကအခုဆိုကြောင်းစားသွားတဲ့အခါမှာ तू ကအမြင့်ငိုတယ်အဲဆိုတော့ you're not happy yet အခုချိန်မှာတော့မပျော်သေးဘူးပေါ့ဒါပဲမဲ့လေနောက်ဆိုပြောလာမှာပါဆိုတော့ဒါဒီစကားကြီးကျမတို့တွေက yet ဆိုတဲ့စကားကောင်းလာမှာပါဆိုတဲ့ဥစ္စာကိုမျှော်လင့်ချက်လေးနဲ့ကျမတို့တွေကသွားနေတာဖြစ်တယ်နောက်ခါကျမတို့တွေကတခုခုဆိုလို့ရှိရင်ဟိုသူ့ရဲ့ effort ပေါ့နော် effort ကိုကျမတို့တွေကဟိုကူစားပေးပြီးတော့ပြောဆိုတက်တယ်ဒီပြိုင်ပွဲမှာအောင်နိုင်တော့မှဒီစာမွေးကိုအောင်တော့မှထားပါတော့ကျမတို့တွေဆယ်တန်းမအောင်လို့ရှင်မထူးတော့ဦးနဲ့အလုပ်ပဲထပ်လုပ်လိုက်တော့ဆယ်တန်းမအောင်မှတော့နင်ဘာထူးတော့မှလဲမအောင်အောင်ချင်းရှုံချင်းအလုပ်ရှိချင်းမရှိချင်းစသဖြင့်ဒီဟာတွေကကျမတို့က black or white ပုံစံမျိုးအနေနဲ့သွားတယ်ဆိုတော့ဒါကကျမတို့က fixed family အဲ့လိုပုံစံမျိုးတွေနဲ့ပြောဆိုတက်တယ်ပေါ့နော်grow mindset ရှိတဲ့ family ကြတော့သူတို့ကအော်တမီးရဒီနေ့မအောင်လဲနောက်နေ့အောင်မှာပေါ့ဒါမှမဟုတ်လို့ရှင်လေကျမတို့တွေကအော်ဒီဟာတော့အဆင်မပြေဘူးအဲ့တော့ဘယ်ဟာလေးလုပ်ပို့ပြီးတော့အဆင်မပြေမလဲဒါလေးကတော့အဆင်မပြေသေးဘူးဒါပေမဲ့နောက်ဆိုလို့ရှင်ပို့ပြီးတော့ကောင်ဘယ်လိုမျိုးလုပ်ကြမလဲဆိုတော့ဒီ effort ပေါ့နော်ဒီ effort ကိုကျမတို့တွေက focus လုပ်တယ်ဘာလို့ဆိုတော့လူတွေကဘယ်လောက်ကြီးပဲစူးစမ်းစူးစမ်းချီချော်လက်ချော်ဖြစ်တဲ့အခါဆိုတော့ရှိတယ်သူတို့ပြောလေမြင်ကောင်းခွာလိုက်လားဆိုတော့ဒါမျိုးဖြစ်တဲ့အချိန်တွေမှာကျမတို့တွေကဒီ outcomes ကိုပဲ focus လုပ်နေလို့မရဘူးဒီဖြစ်လာမဲ့အရာပေါ်မှာကြာရှုံးချင်းအောင်နိုင်ချင်းဒါတွေကိုကျမတို့အရင် focus လုပ်မယ်ဆို effort ပေါ့နော်ဒီလူကဘလောက်ထိစူးစမ်းထားလဲဘလောက်ထိအားထည့်ထားတယ်လဲเนาะဘလောက်ထိဒီမှာဒီမနေ့တုန်းကလည်းဒီနေ့ကိုဘလို့ပိုကောင်းအောင်စူးစမ်းနေတယ်လဲ 1% လीเนาะ 1% change လေးတွေလုပ်နေလဲအဲ့ဒါပေါ်မှာမှုတည်ပြီးတော့ပဲကျမတို့တွေကဟိုပြောဆိုတင်နေဆုံးမတင်နေဒါလေးကိုပို့ပြီးတော့အားပေးတင်နေပေါ့เนาะဆိုတော့ဒါကကျမတို့ growth mindset နဲ့ fixed mindset ကချက်ချင်းမှာတော့မတိတာပဲရေးရှည်မှာအရင်မတိတာလာလိမ့်မယ်ဟုတ်ဆိုတော့ fixed mindset ရှိရလို့ထားပါတော့အလုပ်ရပါပြီဆိုလို့ရှင်ပြီးသွားပြီသူတို့ဆက်ပြီးတော့မစူးစမ်းတော့ဘူးဘွဲရပါပြီဆိုလို့ရှိရင်သူတို့မှာ continue education ဆိုတာသူတို့စိတ်ဝင်စားတော့ဒါပေမဲ့ growth mindset ရှိရလို့ကသူကအမြဲတမ်းသင်ယူခြင်းနေတာဖြစ်တယ်သူကအမြဲတမ်းပဲ 1% လေးပို့ပြီးတော့ကောင်းအောင်စူးစမ်းခြင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့သူကအမြဲတမ်းပဲသူ့ရဲ့အလုပ်မှာပို့ပြီးတော့ကောင်းအောင် effort ထည့်တယ်အဲ့လိုလုပ်တဲ့အတွက်ကြောင့်မလို့ကြာလာတဲ့အခါမှာပန်းတိုင်ကို sprint လုပ်သွားတဲ့လူတွေမာရသွန်ပြေးတဲ့လူလို့ပေါ့နော်ဆိုတော့ sprint လုပ်တဲ့လူကဟိုဖြတ်ချင်းတမ်းပြီးပြေးသွားတဲ့လူကမြန်မြန်တော့ရောက်ကောင်းရောက်မယ်ဒါပေမဲ့အဲ့ဟာလည်းပြီးသွားရောပြီးသွားရောမောသွားပြီဒါပေမဲ့မာရသွန်ပြေးတဲ့လူကအငင်းနဲ့ဆက်ပြီးတော့ပြေးနေမှာဖြစ်တဲ့အတွက်ကြောင့်မလို့သူကနှီးတော့နှီးမယ်ဒါပေမဲ့ continuous progress ပေါ့နော်ဆိုတော့အဲ့ဒါလေးကိုကျမတို့တွေကအသားပေးပြီးတော့ပြောဆိုဆုံးမတင်နေပေါ့နော်ဆိုတော့အင်္ဂလိပ်စကားလုံးမှာဆိုလို့ရှိရင် yet မြန်မာစကားလုံးမှာဆိုလို့ရှိရင်တော့မဖြစ်သေးဘူးမအောင်သေးဘူးဒါပေမဲ့ကိုရီးယားဆက်ပြီးတော့စူးစမ်းလို့ရတယ်ဆိုတဲ့ဥစ္စာလေးကိုပဲဥစ္စာပေးတင်တယ်ကျွန်တော်အမြင်နဲ့ပဲပြောတယ်မရှိသေးဘူး
မရှိသေးဘူးမရှိဘူးလို့ကျမမပြောမရှိဘူးလို့မရဘူးလို့မလုပ်ဘူးလို့ပြောလိုက်ချင်တာကျမတို့တွေက fix mindset နဲ့လုံးဝ no ဆိုပြီးတော့ hard no ပေါ့နော်အဲ့လိုမျိုးဖြစ်ရရောက်တယ်ဆိုတော့ခုချိန်တော့မလုပ်ရသေးဘူးအာမတွေးရသေးဘူးမလုပ်ကြည့်ရသေးဘူးစသဖြင့်ဒါလေးတွေကကျမတို့ကသေးပေါ့နော်မြန်မာလူစကားလုံးနဲ့မှဆိုသေးဆိုတဲ့ဥစ္စာအာကျမတို့တွေကမလုပ်ရသေးဘူးမဝယ်ရသေးဘူးမကြိုးစားကြည့်ရသေးဘူးမလုပ်ကြည့်ရသေးဘူးဆိုတာလေးကကျမတို့က growth mindset ကိုပို့ပြီးတော့ပြောထောင်ပေးတယ်ကျမတို့တွေကကြိုးစားလို့ရတယ်နောက်မှဖြည်းဖြည်းရလာလိမ့်မယ်ဆိုတော့ဟိုဟာစကလုံးလေးဖြစ်တယ်ပေါ့နော်အဲဆိုတော့ဟိုယာဒီထဲမှာထပ်ကိုဖြစ်မဲ့အာထင်တဲ့ဒီ parenting tips လေးကိုမျှဝေသွားတာပါဆိုတော့နောက်မှတွေ့မယ် bye